မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ယနေ့ရဲ့ဇန်နဝါရီလ18ရက်နေ့အတန်းအစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်းအမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့စစ်ကောင်စီကရခိုင်တပ်တော် AA နဲ့ပတ်သက်ပြီးရခိုင်လူမျိုးတွေအပေါ်အမုန်းတရားတွေဖြန့်ဝေနေတယ်လို့ပဋိပက္ခလေးလာရေးအဖွဲ့တွေကပြောပါတယ်။ကချင်ပြည်နယ်မန်စီမြို့နယ်အတွင်းကစစ်တပ်စခန်းတစ်ခုကိုကချင်လူလဲ့တပ်မတော် KIA နဲ့ပူးပေါင်းတပ်တွေကစခန်းသိမ်းတိုက်ပွဲဆင်နွှဲနေပါတယ်။သတင်းတော်တွေထဲမှာတော့ရခိုင်ပြည်မအီမြို့ကတိုက်ပွဲ၊ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်တွေကပိုးလက်နက်ကင်တပ်ဖွဲ့တွေရဲ့တိုက်ပွဲအသေးစိတ်အခြေအနေတွေကဘလို့ရှိနေသလဲ။ပြည်သူစစ်မှုထမ်းဥပဒေအပေါ်စစ်ရုံအလို့သမားတွေကဘာတွေစိုးရိမ်နေကြသလဲဆိုတာနဲ့အဲ့ဒီဥပဒေကမွန်ပြည်နယ်ထဲမှာပေါ့ဘလို့ရိုက်ခတ်မှုတွေရှိနေသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့ဆိုင်မင်းကနေတင်ဆက်ပြီးတော့မှာပါလက်ရှိရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေမှာစစ်ရေးအရအသာစီးမရတဲ့စစ်ကောင်စီဟာရခိုင်တပ်တော် AA နဲ့ပတ်သက်ပြီးရခိုင်လူမျိုးတွေပေါ်အမုန်းတရားတွေဖြန့်ဝေနေတယ်လို့ပမရေးရနဲ့ပဋိပက္ခလေ့လာရေးအဖွဲ့ BACS ကထုတ်ပြန်ပါတယ်ရခိုင်ပြည်နယ်ကြောက်တော်မြို့နယ်အပေါဝကျေးရွာနီးရေချောင်းတိုက်ပွဲမှာစစ်ကောင်စီရဲ့စစ်တင်းဘော၂စီးနဲ့ဇက်တင်းဘော၁စီးကိုရခိုင်တပ်တော်ကအပြတ်အသတ်ချိန်မုံတိုက်ခိုက်ခဲ့ပြီးတဲ့နောက်အမုန်းတရားတွေဖြန့်ဝေခဲ့တာဖြစ်ပါတယ်စစ်ကောင်စီထောက်ခံတဲ့လော်ဘီတွေက2008ခုနှစ်နိုင်ကိမုံတိုင်းကြောင့်တေဆုံခဲ့ရသူတွေရဲ့ရုပ်အလောင်းတပ်ပုံတွေကိုတင်ဘောမြို့ရွာမှာတည်ဆုံခဲ့တဲ့ကလေးငယ်အလောင်းတွေဖြစ်ပေါ်ပြခဲ့ပြီး2019ရခိုင်ပြည်နယ်လူမျိုးရေးအရေးခင်ကတပ်ပုံတွေကိုပြန်သုံးပြုပြီးတော့ရခိုင်လူမျိုးတွေအပေါ်လူမျိုးရေးတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တယ်လို့ဖော်ပြထားပါတယ်ကချင်ပြည်နယ်မန်စီမြို့နယ်စီခမ်းကြီးရွာမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ဒေသခံကာကွယ်ရေးတပ် KPDF တို့ကပူးပေါင်းပြီးတော့ဒီကနေ့မနက်ပိုင်းကနေစခန်းသိမ်းတိုက်ပွဲဆက်ပြီးတော့ဆင်နွှဲနေတယ်လို့ဒေသခံတွေကပြောပါရယ်။နှစ်ဖက်တိုက်ပွဲပြင်းထန်နေပြီးစစ်တပ်ကဂျက်လီရင်နဲ့ပစ်ခတ်နေတဲ့အတွက်အရက်သားတယောက်အပြင်ထိခိုက်ဒဏ်ရာရရှိထားသူတွေလည်းရှိတယ်လို့ဆိုပါရယ်။စီခမ်းကြီးကိုတိုက်ခိုက်တော့မယ်လို့ပြီးခဲ့တဲ့အပတ်တည်းကနေသတင်းတွေထွက်ပေါ်နေတဲ့အတွက်ဒေသခံတချို့ကတော့တင်တင်းဆောင်ထားကြပြီဖြစ်တယ်လို့ဆိုပါရီဒေသခံတွေဟာမပိန်ပန်းတဲ့ဗမော်မန်စီဘက်ကိုထွက်ပြေးနေကြပြီးတချို့ကတော့ရွာတွေထဲမှာပိတ်မိနေတယ်လို့လည်းပြောပါရီမင်းရှာတတူတူဖော်ရာကိုကန့်ကွက်ဆန္ဒပြခဲ့တာကြောင့်ကချင်လူလိုက်ရေးတပ်မတော် KIA ကနေဖမ်းဆီးထားတဲ့ဖရဲဒေသခံရွာသား50ကျော်ထဲက9ယောက်ကိုဝန်ခံချက်လက်မှတ်ထိုးခိုင်းပြီးပြန်လွတ်ပေးလိုက်ပါတယ်ဖြေဖွဲလာ9ရက်နေ့ကစတင်ဖမ်းဆီးခဲ့တာဖြစ်ပြီးတော့ပထမရက်မှာဖမ်းဆီးခံထားရတဲ့အမျိုးသား9ဦးကိုဖြေဖွဲလာ16ရက်နေ့မှာပြန်လွတ်ပေးလိုက်တာဖြစ်တယ်လို့ထွက်ပြေးတိမ်းရှောင်နေရတဲ့ဖရဲဒေသခံတူကမြစ်ကြီးနာတရင်ကြံနယ်ကိုပြောပါတယ်တိုင်းမဲ့တခြားမလွတ်သေးတဲ့သူတွေကိုဘယ်နေရာမှာဘယ်လိုဖမ်းဆီးချုပ်နှောင်ထားတယ်ဆိုတာမသိတဲ့အတွက်စိတ်ပူနေရတယ်လို့လည်းပြောပါတယ်။လိုင်စာမြို့မှာရှိတဲ့ KIO ဌာနချုပ်အမိန်လို့ဆိုပြီးဒေသခံတွေကန့်ကွက်နေတဲ့ကြားကသဘောတူညီချက်မရဘဲ2019ခုနှစ်ကစပြီးမေရှားသူဖော်ရေးလုပ်ငန်းကိုဖရဲဒေသကတောတောင်တွေမှာတာမကဒေသခံတွေရဲ့စိုက်ပျိုးမြေတွေကိုပါမကြံလှုပ်ဆောင်နေကြတာဖြစ်တယ်လို့လည်းဒေသခံတွေကပြောပါတယ်။အာဏာသိမ်းစစ်တပ်ကိုတိုက်ခိုက်သွားမဲ့မွန်ပြည်သက်ပါတီစစ်အာဏာရှင်တိုက်ဖြတ်ရေး AD နဲ့အတူမွန်တော်လင်းရဲ့အဖွဲ့အစည်းတွေကလည်းစစ်ရေးအရာမဟာမိတ်အဖြစ်ပူးပေါင်းတိုက်ပွဲဝင်သွားမယ်လို့အသိပေးထုတ်ပြန်ထားကြပါတယ်။မွန်ပြည်သက်ပါတီ AD အနေနဲ့လလောဆယ်မှာတော်လိုင်းရင်အာစုတွေနဲ့ချိတ်ဆက်ပြောဆိုမှုတချို့ရှိပေမဲ့လုပ်ငန်းအသေးစိတ်ကို separate ဆွေးနွေးသွားမယ်လို့ AD ရဲ့နိုင်ငံရေးစစ်ရေးဦးဆောင်အဖွဲ့ကနေတဆင့်သိရပါတယ်။မွန်ပြည်လွတ်မြောက်ရေးတပ်တော် MLA ကလည်းမွန်ပြည်သက်ပါတီ AD ရဲ့သဘောထားနဲ့အညီမဟာမိတ်အဖြစ်ပူပေါင်းပြီးစစ်အာဏာရှင်ကိုချိန်မုံတိုက်ခိုက်သွားမယ်လို့ဖေဖော်ဝါရီလ14ရက်နေ့မှာအသိပေးကြေညာထားပါတယ်။မွန်ပြည်သက်ပါတီ AD ရဲ့စစ်ကြေညာချက်မှာစစ်အာဏာရှင်အပအဝင်အာဏာရှင်စနစ်မှန်သမျှချုပ်ငြင်းရေးမိမိတို့တိုင်းသားလူမျိုးတွေလိုလားတောင်းတတဲ့အမျိုးသားတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိတဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးရည်မှန်းထားတယ်လို့ဖော်ပြထားပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပြီးတော့မှာပါရခိုင်ပြည်တောင်ကုန်းခရိုင်မအီမြို့မှာရဲစခန်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေမနေ့ကဖေဖော်ဝါရီလ16ရက်နေ့ညပိုင်းမှာစခန်းကနေစွန့်ခွာတပ်ဆုပ်သွားပြီးမအီတရားနဲ့ကြောက်ကြီးပေါက်တရားတို့ကိုမိုင်းခွဲဖျက်ဆီးထားခဲ့ပါတယ်အသေးစိတ်အခြေအနေကိုတော့နရင်ဂျရာအင်မရခိုင်ကစူးစီးထားပါတယ်မအီကြောက်ဖြူကလန်ပေါ်မှာတည်ရှိတဲ့မအီတရားမကြီးကိုမနေ့ကည9နာရီနောက်ပိုင်းမှာမိုင်းခွဲဖျက်ဆီးခဲ့ပြီးတော့နောက်ထပ်ကြောက်ကြီးပေါက်တရားကိုလည်းဒီကနေ့ဖေဖော်ဝါရီလ18ရက်နေ့မနက်အစောကြီးမှာမှိုင်းခွေဖြက်စီခဲ့တယ်လို့မအီမျိုးခန်တွေကပြောပါတယ်။ဒေသခံတွေရဲ့ပြောပြချက်ကိုတော့လုံခြုံရေးအရနရင်းစရာသတင်းဌာနကပြန်လည်ဖတ်ကြားပေးထားပါတယ်။မအီမျိုးမှာကမအီမျိုးမရေးစခန်နဲ့ဇီးစံတောင်စိတ်စခန်တို့မှာစိတ်သားတွေတက်စစ်နေထိုင်ခဲ့ကြတယ်။ဒီနေ့မနက်မှာတော့စိတ်သားတွေမရှိကြတော့ဘူးလို့ကြားတယ်။သူတို့ကမျိုးကိုစက်ခေါ်သားပြီးကားတွေနဲ့တောင်ကုန်းဘက်ကိုထွက်ပြေးသွားကြတယ်လို့လဲသတင်းတွေထွက်ပေါ်နေတယ်။သူတို့ထွက်သွားတဲ့အချိန်မှာတရားကိုမိုင်းခွေခေလို့တရားကတော့ကျိုးသွားတယ်။ဒီကနေ့မနက်ပိုင်းမှာမအီတရားကြီးတရားအလီကနေထပ်ပိုင်းကျိုးကျပျက်စီးနေတဲ့ရုပ်တံဖိုင်တဲ့ဓာတ်ပုံတွေဟာလည်းထွက်ပေါ်လာခဲ့ပါတယ်။တောင်ကုန်းခရိုင်မှာမြို့နေခွဲတစ်ခုဖြစ်တဲ့မအီမြို့မှာစစ်ကောင်စီရဲ့မအီမြို့မှာရဲစခန်းနဲ့ဇီးစံတောင်ဗျူဟာကုန်းတို့ရှိကြပြီးမနေ့ကညမှာတော့မအီမျိုးမရေစခန်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေအလုံးဟာတက်ဆုတ်ခွာသွားကြတာဖြစ်ပါတယ်။အဲဒီလိုတက်ဆုတ်ခွာသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမအီကြောက်ဖြူကာလမကြီးအတိုင်းဆုတ်ခွာသွားပြီးဒီကနေ့ဖေဖော်ဝါရီလ18ရက်နေ့မနက်အစောကြီးမှာတော့ကြောက်ကြီးပေါက်တရားကိုလည်းမှိုင်းခွေဖြက်စီခဲ့တာဖြစ်တယ်လို့မြို့ခန်တွေကဆိုပါတယ်။မနေ့ကည9နာရီခွဲလောက်မှာမြို့ကဆုံးခွာသွားကြတဲ့စစ်ကောင်စီတပ်သားတွေကိုရခိုင်တပ်တော်အေအေကကင်းချေကြီးရွာအနီးကြားဖြတ်တိုက်ခိုက်ခဲ့လို့နှစ်ဖက်တိုက်ပွဲတွေလည်းဖြစ်ပွားခဲ့တယ်လို့ဒေသခံတွေကနေသိရပါဗျ။စီဆိုင်မျိုးနဲ့အတွင်းကပို့ပြည်သူစစ်အဖွဲ့နဲ့ပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNLA ရဲ့တိုက်ပွဲတွေပို့ပြည်သူစစ်အဖွဲ့ဝင်2ယောက်ကိုမူးယစ်ဆေးဝါးတွေနဲ့အတူအသေးပြစ်ခတ်ဖမ်းဆီးရမိခဲ့ပါတယ်။အဲ့ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစောပွေးရတင်ဆက်ထားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသစီဆိုင်မျိုးမြောက်ဘက်တနေရာမှာလုံချုံရေးယူထားတဲ့ပို့မျိုးသားလွမြောက်ရေးတက်မတော် PNLA တက်ဖွဲ့ဝင်တွေကိုပို့ပြည်သူစစ် PNLA တက်ဖွဲ့ဝင်တွေက6မြောက်ပြစ်ခတ်မှုတွေရှိခဲ့တယ်လို့မြေပြင်စစ်ရေးတင်းရင်းမြစ်တွေကပြောပါတယ်ပြစ်ခတ်မှုဖြစ်စဉ်အတွင်း PNLA ဘက်ကနေပြန်လည်ခုခံခဲ့ရာ PNLA တက်သား2ယောက်ပွဲချင်းပြီးတည်ဆုံခဲ့ပြီးတချို့မှထွက်ပြေးလွမြောက်သွားတယ်လို့ PNLA စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူတယောက်ကပြောပါတယ်သူတို့ဘက်ကအင်အားဘယ်လောက်လဲဆိုတော့ကြည့်ကြတော့မတိရဘူးပေါ့နော်ဘုရားလာချောင်းပြစ်တယ်ဆိုတော့အခမ်းမန်းချီတော့30လောက်တော့ရှိမှာပေါ့နော်အဲဒီကမိုးပြန်လာဖြစ်ကြတော့ပေါ့အဲ့နဲ့ဟိုနေရောက်တော့ကြာတော့တော့တွေ့တယ်ဒီနေရောက်ကလည်းအလောင်းကတော့သူတို့ပြန်ဆွဲသွားတယ်ပေါ့နော်ဖီဗာလာ15ရက်နေ့ညနေပိုင်းပြစ်ခတ်မှုတွေအလောင်းနှလောင်းနဲ့အတူမှုရေးစေဝါရာဘအထုတ်ကြီးနှစ်ထုတ်အထုတ်သင်းနှစ်ထုတ်ခရယံပစ္စည်းတွေနဲ့စစ်ဘက်ဆိုင်ရာနီးပညာသုံးပစ္စည်းတချို့ကိုလည်းတင်းစီရမိခဲ့တယ်လို့ဆက်ပြောပါဗျ။ဖမ်းမိတာတို့ကတပစ္စည်းတင်းမိတာတို့ကအမဲလို့လို့မူကြီးဆေးဘာတွေပါနေတာတော့တွေ့ရတော့အဓိကကတခြားမူကြီးဆေးဘာတော့မပါဘူး။အဒီရမအစီကားတွေပါတာပေါ့နော်။ဟိုပုံစံကြည့်ရတာကဒီဟိုတတားတွေအတင်းစုဆောင်ထားတဲ့တတားတစ်တွေအဲ့လိုမျိုးတွေကိုသူတို့ကမူကြီးဆေးဘာတိုက်ကြွေးပြီးတော့ဟိုခြေတရေအောင်ပေါ့နော်ခြေတန်းတွားရအောင်မူကြီးစေဝါတိုက်ကြွေးပြီးတော့ဟိုခြေတန်းတက်ခိုင်းတဲ့ဟိုအနေထားတော့တွေ့ရတော့ပေါ့စစ်ကောင်စီတက် PNA ပြူပေါင်းတက်တို့နဲ့ PNLA အဖွဲ့တို့ကြားဖီဖိုင်လာ15ရက်နေ့မှာပဲပြစ်ခတ်မှုတွေဖြစ်ပွားခဲ့ပါတယ်ဒီလိုပြစ်ခတ်မှုဖြစ်ပွားခဲ့တဲ့ဖီဖိုင်လာ15ရက်နေ့ညနေပိုင်းမှာတော့စီဆိုင်မြို့နယ်ထဲကနေရာတချို့ကို PNA ပြူပေါင်းတက်တွေက drone နဲ့တက်ခိုက်ခဲ့ရာမြို့မဇေကြီးမိနောင်ပျက်စီးခဲ့တယ်လို့ယုတ်ခံပြည်သူတွေကပြောပါတယ်ဖေဖော်ဝါရီ6ရက်နေ့ကလည်းစီဆိုင်မြို့နယ်လွယ်ပို့ရွာတိုက်ပွဲမှာအထမဆုဆောင်ခံခဲ့ရတဲ့ PNA တပ်သား2ယောက်ကိုတုံ့ပြန်အဖြစ် PNLA ဘက်ကဖမ်းဆီးရမိခဲ့ပါတယ်စစ်ကောင်စီရဲ့စစ်မှုမထမ်းမနေရဥပဒေထုတ်ပြန်ပြီးနောက်ဆက်ယုံအလို့သမားတွေအနေနဲ့အစိုးရတကြီးနေထိုင်နေရတယ်လို့အလို့သမားရေးဆောင်ရွက်နေသူတွေကပြောကြပါတယ်အသေးစိတ်ကိုတော့မြင်ချင်တဲ့သတင်းချန်နယ်ကမိုင်းနေရာသတင်းပေးပို့ထားပါတယ်စစ်ကောင်စီကစေယုံအလုံယုံနေမှာရှိရဲ့အလုံသမားတွေရဲ့စီဝါမှတ်တမ်းစီးရင်သွင်းလျှောက်လွှာပုံစံ Biometric Enrollment Application Form တွေကိုကောက်ခံနေရကြောင်းအလုံသမားတွေဆိုရင်ထိလန့်နေရတယ်လို့အလုံသမားအရေးကူညီဆောင်ရွက်ပေးနေတဲ့မြန်မာနိုင်ငံလုံးဆိုင်ရာအလုံသမားသမဂ္ဂများအဖွဲ့ချုပ်ဘ ഹു ကော်မတီဝင်မကြီးကြီးထုံကကျွန်တော်တင်ကြနေကိုပြောပါရစေ
ရွေးကောက်ပွဲအလုံးမဲ့ဆိုခြေလှမ်းလှမ်းတဲ့အချိန်မှာစပြီးတော့မှအဲ့ဒါတွေကစဖြစ်တာဒါကစစ်မှုထမ်းဖို့နဲ့မသက်ဆိုင်ဘူးလားလို့ပြောလို့တော့မရဘူးကုံကုံပြောမှဆိုဒါတစ်ချက်ကုန်နှစ်ချက်ပြတ်လုတယ်လို့ကျမတို့ကမြင်နေအစမတ်ကတ်ကိုတေချာပြန်လုပေးလိုက်မယ်ဆိုဘသူတွေကဒီစစ်မှုထမ်းလို့ရတယ်နောက်ဆုံးဘလူတွေကမဲထည့်လို့ရတယ်ဆိုတာကြည့်လို့ရတယ်လေနော်အဲ့တော့မဆိုင်ဘူးလို့တော့ပြောလို့တော့မရဘူးလို့ကျမအနေနဲ့တော့မြင်နေရှင့်ဒီလျှောက်လာပုံစံတွေကို2023ခုနှစ်အောက်တိုဘာလကတည်းကအလုသမားရိစီယာနေစဉ်ကောက်ခံနာရီလှူဆောင်ခဲ့တယ်လို့အခုထိလည်းဆက်လက်လှူဆောင်နေရပါလက်တလုံးရန်ကုန်နဲ့အယောက်တီတိုင်းရဆိုင်ရုံအလုသမားရိရဲ့အစဉ်ကောက်ခံနေရတွေကိုလှူဆောင်နေပြီးအလုသမားရိနဲ့မိဘတွေကစိုးရင်ပူပန်မှုတွေဖြစ်ပေါ်နေကြတာပါအခုလိုစိုးရင်မှုတွေရှိနေပေမဲ့စာဝတ်နေရေးအခက်အခဲတွေကြောင့်အလုကတော့တွားနေရတယ်လို့လိုင်းတရာစမှုဆောင်ကအလုသမားမဖြစ်ဖြူကပြောပါတယ်စမှုထံဥပဒေထွက်လာပြီးရဲ့နောက်ယောက်ျားလေးတွေကစယုံမမလာခေါ်မလာဆိုပြီးလေးဆိုရင်နေကြရလို့သူကဆက်ပြောပါတယ်အထူးတစ်ဖြစ်တော့စယုံအလုပ်သမားတွေကညနေပိုင်းအလုပ်ပြန်ချိန်မှာပေါ်တာဆွဲခံရမှာမျိုးဆိုရင်နေပြီးအချိန်ပိုလေးမစင်ရကြတော့ဘူးလို့ဆိုပါတယ်စကောက်စီရဲ့တရင်ထုတ်ပြန်ရေးကောင်းဆောင်ပူချုံဆိုမင်ထွန်းကတော့အခုနှစ်တကြံအပြီးမှာစမှုထံပထမအတုပ်ကိုစောက်ခေါ်မယ်လို့ပြောဆိုထားပြီးဖေဖော်ဝါရီလ17ရက်နေ့ရက်စွဲနဲ့စစ်စစ်ရွေးချယ်ရေးကော်မတီကိုလည်းဖွဲ့စည်းပြီးသွားပါပြီဒီဥပဒေထုတ်ပြန်ပြီးရဲ့နောက်လူငယ်တွေအနေနဲ့တော်လိုင်းရေးအဖွဲ့တွေစီဝင်ဖို့အစဉ်ပေးရတွေလည်းရှိနေတယ်လို့တော်လိုင်းရေးအင်အားစုတွေဘက်မှလည်းလူသစ်ခေါ်တဲ့အဖွဲ့တွေရှိလာနေပါတယ်။နိုင်ငံသားတိုင်းမဖြစ်မနေစစ်မှုထမ်းရမယ်ဆိုတဲ့စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေကြောင့်မွန်ပြည်နယ်မှာလူငယ်တွေအလုံးအရင်းနဲ့နှိစက်ရပြည်ပနိုင်ငံတွေစီကိုထွက်ခွာမှုတွေရှိလာတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။အသေးစိတ်ကိုတော့အီမီဆန်ကပြောပြထားပါတယ်။အနာသိန်းစစ်ကောင်စီဟာစစ်အာဏာရှင်ဟောင်းဦးတန်းရွှေလက်ထက်2010ခုနှစ်မှာပြဋ္ဌာန်းခဲ့တဲ့ပြည်သူ့စစ်မှုထမ်းဥပဒေကိုဖေဖော်ဝါရီ10ရက်နေ့မှာစတင်အာဏာတည်စေရမယ်လို့ကြေညာလိုက်တာကြောင့်ပြည်ပထွက်ခွာမှုမြင့်တက်လာခဲ့တာပါစစ်ကောင်စီရဲ့ပြည်သူ့စစ်မှုထမ်းဥပဒေကြောင့်ဒေသတွင်းကလူငယ်တွေဟာစစ်ကောင်စီလောက်မှာတာဝန်မထမ်းဆောင်ကျင်တာအတိအကျဖမ်းဆီးပြီးတပ်အတွင်းပို့မှာစိုးရိမ်တာပြီးလုံခြုံမှုမရှိတော့တဲ့အတွက်ပြည်ပထွက်ခွာမှုမြင့်ပြတ်လာတာဖြစ်ပါတယ်ဒေသခံတို့ကတော့ပြည်သူ့စစ်မှုထမ်းဥပဒေကြောင့်ဒေသတွင်းကလူငယ်တွေဟာနေ့စဉ်ပြည်ပထွက်ခွာမှုသည်တသာမြင့်တက်လာပြီးဒေသတွင်းမှာအလုံသမားရှားပါးမှုပြဿနာနဲ့ရင်ဆိုင်နေရပြီလို့တန်လွင်တိုင်းကပြောပါတယ်။ဒီမှာလည်းကလေးတွေကလို့ပြောတော့အခုဒီရပ်ပန်းတော်တွေမှာပေါ့တော်တော်သွားနေကြတယ်လေ။တကယ်ပေါ့လေဒီ၃လရက်တွေမှာပေါ့သူတို့ကသူတို့နေပြလို့ဟန်နဲ့မရှိတော့ဘူးသွားနေကြတာပဲ။နေတာသူကသူသွားနေကြသူနေနေတယ်သူကျွန်တော်နေဆဲခင်းနေမှာကြာတာအဲ့လိုပဲလေသူတို့ကဒါကဒီကစတဲ့ရှိတာထွက်နေကြတာပဲ။အခုကျွန်တော်လောက်မားရီတောင်ခက်ခဲဖြစ်တယ်။ဒီဒီပြောကြတော့ဒီမှာလောက်မားရီရလို့ကလေးတွေမလောက်ကြတော့ဘူးဒီမှာလောက်ကြည့်နေတယ်ညာဘက်တော့အောင်ဆိုတော့အမျိုးတွေပြောပြီးတွားကြတယ်ကလေးတွေလည်းအများကြီးရှိ။လက်ရှိမှာလည်းလူငယ်တွေကိုအလုပ်လုပ်ကင်ဖို့အတွက်အပြင်တွေသွာလာခိုင်းဖို့တောင်အခက်ခဲရှိလာသလိုမိမိတို့ရဲ့သားသမီးတွေကိုနေအိမ်တွေထိလာရောက်ဖမ်းဆီးခေါ်ဆောင်မှာကိုစိုးရိမ်စိတ်တွေဖြစ်နေရတယ်လို့သူကဆက်ပြောပါတယ်။မိခင်တူကလည်းစစ်ကောင်စီဘက်ကပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းပြီးအတင်းကျပ်စစ်မှုထမ်းခိုင်းပါကလူငယ်တွေကိုသူတို့နဲ့ထဲ့မှာမဟုတ်ပဲဤသူကကွေတဖွဲ့တဲ့ထဲ့ပဲလို့သူကပြောပါတယ်ဒီအာနာယူတွေကတော့ဆက်အာနာယူတွေကတော့ဟိုနေပေါင်းကုန်လဲဆက်ကြောသူတို့ကမတရားယူလာတာလေဒီအာနာကိုလည်းပြည်သူကမပေါ်မချဘဲနဲ့အတင်းယူထားကြတယ်စစ်မှုထမ်းခိုင်းရင်တော့ကျွန်တော်အနေနဲ့ဒီသူတို့ထဲ့တော့မထဲ့နိုင်ဘူးထဲ့ရင်ထဲ့ကျွန်တော်ကတော့ဒီဟိုပီတီအက်ထဲ့ပဲထဲ့မှာပဲပြန်တိုက်ထုတ်ခဲ့တဲ့ထဲ့မှာတော့အခုကကိုအချင်းချင်းကိုပြန်တိုက်ခိုင်းနေပြီးတော့ပြန်တက်ခိုင်းနေတာဒါတော့စစ်မှုထမ်းတာဟိုဒီတယောက်နဲ့မိခင်တယောက်အနေနဲ့ပေါ့နော်ဒါလုံထုံးလုံးနေမဟုတ်ဘူးလို့လားပြောချင်တယ်ပေါ့နော်စစ်မှုမထမ်းဆောင်ဖို့အတွက်အကြောင်းမျိုးမျိုးပြပြီးညှင်းဆန်ပါကထောင်ဒဏ်3နှစ်ချမှတ်မှာဖြစ်သလိုစစ်မအောင်ရန်စူးစမ်းတာစစ်တဲမဝင်လို့တဲ့အတွက်စေးကြရန်အနာတရဖြစ်အောင်လုံဆောင်ပါကထောင်ဒဏ်5နှစ်ချမှတ်သမှဖြစ်ပြီးစစ်တဲမဝင်ရရေးအတွက်အဘိကူညီပါကထောင်ဒဏ်2နှစ်ချမှတ်မယ်လို့ပါရှိပါတယ်စစ်ကောင်စီကနိုင်ငံနဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်စစ်ရေးမှာရှုံးနေပြီးစစ်ရင်အားလိုအပ်နေတဲ့အတွက်ပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းခဲ့သလိုတစ်ဖက်မှာလည်းစစ်မှုထမ်းဟောင်းတွေကိုပြန်လည်ခေါ်ယူဖို့အတွက်အရင်တပ်ဖွဲ့ဥပဒေကိုလည်းပြီးခဲ့တဲ့ဖေဖော်ဝါရီ23ရက်နေ့မှာပြန်လည်အသက်သွင်းထားပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။